ഓക്കെ. അതിലെ ചില മാറ്റുമാരും ഉത്മാക്കാൻ ti kala ma ji bono la shu ti po cha me nong chu mo ko mo me bono ri de ta kha lu thu ti ka tu myo a si ta su sang khan ya re su re cha mo ma ru chi ba la ya kai cha ra myo ri shi de a tru chi ma ka a ti ka ma ma twa chu me ne a ti a tyan rama phya pe si khai na myo ri khan ya de a ma a lu myo ka ko chu ye mo ka tru ko a lu myo အာစတဲ့စူဆောင်းနေတာမျိုးခံနေရကြောင်းကိုကျမတို့ဆေးလာပြောပြီးတော့မှအလိုမျိုးအတိုင်းကြတာမျိုးတွေရှိတယ်။ဒီကိစ္စကတော့ဒီစကတဘက်ကဒီလိုမျိုးအတွေ့အမှုကိုဆေးခိုင်းတာအဆေးခိုင်းခြင်းဒီလိုမျိုးကျမအစစ်တကောက်ခံခြင်းဒီလူထုရဲ့စန္ဒနဲ့မဆန့်ကျင်တဲ့လူထုတွေမလိုလားတဲ့ကိစ္စဖြစ်တယ်။ဒါလူထုတွေကလည်းမခံတဲ့အတွက်ကျမတို့လည်းလက်မခံပါဘူးပေါ့နော်။ဒါလည်းမခံဘူး။အဒီကမ္ဘာကကအုတ်ချိုးရည်မှုတွေကျင်းများကျေးရွာမြို့ပေါ့နော်။အာမြို့နဲ့အုတ်ချိုးရည်မှုတွေကအဲ့လိုမျိုးကောက်ခံလို့မရပါဘူးပေါ့နော်။ဟာတကယ်လို့ကောက်ခံတယ်ဆိုရင်ကျမတို့နဲ့စန့်ချင်တယ်။ကျမတို့ဘက်ကအရေးယူဆောင်ရွက်တော့တယ်။ဒီရည်ရွယ်ချက်ပုံစံမျိုးကတော့ကျမတို့ပြောလို့မရသေးပါဘူး။အော်အဲ့တော့ဟိုတက်ကတာတရည်ချင်းကတော့အတိတ်ကတော့လူထုစီကနေလာတာပေါ့နော်။လူထုစီကဒီအစကစားဘက်ကိုပါလိုက်ပြီးတော့မှဒီစစ်တပ်ကောက်ပေးနေတာကကျေးရောက်ချိုးရည်မှုတွေဖြစ်တယ်။ရက်ကောက်ချိုးရည်မှုတွေဖြစ်တယ်။သူတို့အဲ့လိုမျိုးရတာတွေကိုစီခိုင်းလို့ရတာတွေကိုအတင်းအဓမ္မဖိအားပေးလို့မတ်တဲ့တူကဟာတာအလမခနိုင်စားဆောင်ဖြစ်တယ်။အဲကြောင့်မူတို့ကိုတာဂက်ထားပြီးတော့မှဆောင်ရွက်ခြင်းဖြစ်တယ်။အခုလက်ရှိကျမတို့ပြည်သက်ထိုင်နေချုံချင်းချုံထားတဲ့ဒီမြို့ခုနမြို့ကိုတော့မျိုးခဏမျိုးအပါပေါ့နော်အခြားဒေတာကဒီစစ်ဒေတာမှာလည်းဒီပါတို့ဒီအခြားတိုင်းဒေတာလက်နဲ့ကန်ဒါမှမဟုတ်အခြားပဲဒေါ်လာငင်းရစုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကဒီဒေတာကိုဝင်ရောက်ပြီးတော့မှစစ်တာကောက်ခံယူခြင်းဒါမှမဟုတ်အကယ်တမဆူဆောင်ခြင်းကိစ္စမျိုးကိုကျွန်တော်တို့ခွင့်မပြုဘူးပေါ့နော်ကျွန်တော်တို့တာမီပေးခွင့်မပြုဘူးတကယ်တော့ဒီလိုမျိုးကိစ္စကြုံလာလို့မရှိခဲ့မှဆိုနေကျွန်တော်တို့ဒီကျက်ဆွတ်ပြန်လေကတောင်းယူပြီးတော့မှဒီအဲ့ဒါဆိုင်အဖွဲ့စီနဲ့ညီနိုင်တော်မယ်ဆံတော်မယ်ပိုင်းရှိပါတယ်